ားလုံးဝင်မိပါတော့ခင်ဗျာကျွန်တော်ကတော့အဟာရဆရာဝန်ဒေါက်တာညီကျော်ဖြစ်ပါတယ်ဒီနေ့မှာကျွန်တော်ပြောချင်တဲ့အကြောင်းအရာလေးကကြတော့အသက်2နှစ်အထက်ကလေးတွေမှာဆိုရင်ဘယ်လိုအစားအစာလေးကျွန်တော်ကျွေးရမလဲဆိုတာကိုပြောပြပေးချင်ပါတယ်မိမိတွေအသိထားတဲ့အကြောင်းအရာလေးကကြတော့ဘာလဲဆိုကိုယ်ကလေးကိုအသားဓာတ်ပြေအောင်ကျွေးဖို့လိုအပ်ပါတယ်ကျွန်တော်တို့တွေကအစာအုပ်စု3စုအဓိကပါပါတယ်နံပါတ်1ကကြတော့အသားဓာတ်ပေါ့နော်ပရိုတင်းဓာတ်လို့ခေါ်တဲ့အသားဓာတ်ပါတယ်နောက်တစ်ခုကကျကျွန်တော်ကာဗွန်ဟိုက်ဒရိတ်လို့ခေါ်တဲ့တခြားဓာတ်ကိုပစိဓာတ်လည်းပါတယ်နောက်တစ်ခုကကျဖက်လို့ခေါ်တဲ့အဆီဓာတ်လည်းပါပါတယ်ဆိုတော့ကျွန်တော်တွေနံပါတ်1အနေနဲ့အဓိကကျွန်တော်မြန်မာလူမျိုးအတွက်လိုအပ်နေတာကကျတော့အသားဓာတ်ပါအသားဓာတ်ပြေအောင်စားပေးဖို့လိုအပ်ပါတယ်အဲဆိုအသားဓာတ်ကဘယ်လိုမျိုးအစားအစာတွေလဲပြောရမယ်ဆိုရင်တော့ကျွန်တော်တို့ကအသားဓာတ်ဆိုတာကတော့ကြက်သားငါးငါးဖဲပစုံစတဲ့အသားတွေအပြင်ဝက်သားအမဲသားစိတ်သားစတဲ့အနီအောင်အသားတွေလည်းကျွန်တော်တို့ကျွေးပေးလို့ရပါတယ်နောက်တစ်ခုပါတယ်ပါတယ်လဲဆိုကျွန်တော်ပဲမျိုးပေါ့နော်ပဲမျိုးမှာဆိုတော့ကျွန်တော်ပရိုတင်းဓာတ်ကျွေးသွားပါတယ်အသားဓာတ်တွေကျွေးသွားတယ်နောက်တစ်ခုကကြတော့ကိုကောင်းတာလေးရကြကျွန်တော်နိုးနေနိုးထွက်ပစ္စည်းတွေပေါ့နော်ဒီနိုးနေနိုးထွက်ပစ္စည်းတွေမှာဆိုလဲပရိုတင်းဓာတ်ကျွေးသွားစာပါဝင်ပါတယ်အဲဆိုကျွန်တော်တွေကကလေးငယ်တွေကျွန်တော်မြန်မာလူမျိုးကလေးငယ်လေးတွေမှာဆိုရင်အထူးသဖြင့်တခြားနိုင်ငံလူတွေနဲ့ရှင်လိုက်တဲ့အချိန်မှာအရက်ကလေးတွေပုံနေကြတယ်ခနာကိုလေးတွေပို့ပြီးတော့သိနေတာတွေ့ရပါတယ်ဒါဘာကြောင့်လဲဆိုတော့ကျွန်တော်တွေကငငယ်ရွယ်ကလေးတွေကအသားဓာတ်ကိုကျွန်တော်တို့ပြေဝအောင်မစားခဲ့ရတဲ့အတွက်ကြောင့်ပါဒါကြောင့်မို့ကျွန်တော်တို့ကကလေးငယ်တွေအာဟာရပြည့်ဖြည့်ဖို့အတွက်ဆိုရင်အသားဓာတ်က main အနေနဲ့ကိုကျွန်တော်တို့ထည့်ပြီးတော့ကျွေးပြဖို့လိုအပ်ပါတယ်နောက်တစ်ခုကကြတော့အရေးကြီးတဲ့နောက်တစ်ခုတစ်ခုကကာဗွန်ဟိုက်ဒရိတ်လို့ခေါ်တဲ့တခြားဓာတ်ပါကာဗွန်ဟိုက်ဒရိတ်လို့ခေါ်တဲ့တခြားဓာတ်ကများသောအားဖြင့်လူတွေသိတာတော့ starch လို့ပေါ့နော်ကစီဓာတ်ဆိုပြီးတော့သိကြတယ်အဲ့ဒါအားကြပါလဲဆိုကျွန်တော်သမင်းတို့ပြောင်းမှုတို့အာလူးတို့ဟိုကဆုံးတို့ပေါ့နော်ဒီလိုမျိုးအစားအစာတွေမှာပါတယ်အဲ့လိုအစားအစာတွေမှာဆိုရင်တော့ကျွန်တော်တို့ကဘယ်လိုသတိထားသင့်လဲဆိုတော့မြန်မာလူမျိုးဖြစ်တဲ့အကြောင်းကျွန်တော်မြန်မာတွေကသမင်းစားပြီဆိုရင်ဇလုံကြီးနဲ့အများကြီးကလေးတွေကိုကျွေးလေရှိတယ်အဲ့ဒီအချိန်မှာပြဿနာဘာဖြစ်လာနိုင်လဲဆိုတော့သမင်းအများကြီးဗိုက်ထဲဝင်သွားတယ်အသားလေးနည်းနည်းပဲဝင်သွားတယ်နောက်ဆက်တွဲအကျိုးဆက်တွေကဘာတွေဖြစ်လာနိုင်လဲဆိုရင်ကလေးတွေကငငယ်ရွယ်နဲ့အဝလွန်ယောဂါတွေဖြစ်လာတယ်နောက်တစ်ခုကကြတော့စီးကျိုယောဂါတွေဖြစ်လာတယ်မျိုးရိုးလိုက်စီးကျိုတွေလည်းဖြစ်နိုင်တယ်လို့အစားအသောက်များလုံးလို့စီးကျိုဖြစ်တဲ့ယောဂါတွေပါဆက်ပြီးတော့ဖြစ်လာနိုင်ပါတယ်ဒါကြောင့်မို့ကျွန်တော်တို့တွေကကလေးငယ်တွေကိုငငယ်ရွယ်နဲ့အဝလွန်ယောဂါမဖြစ်အောင်ကာကွယ်ဖို့အတွက်ဆိုရင်ကာဗွန်ဟိုက်ဒရိတ်ကျွေးသွားတဲ့ဒီအစားအစာတွေကိုလိုတာထပ်ပုံပြီးမကျွေးပြေးဖို့ကျွန်တော်တို့မြစ်တာရက်ခံကြပါတယ်အရေးကြီးပါတယ်နောက်တစ်ခုကကြတော့အရေးကြီးတဲ့နောက်တစ်ခုကအဆီဓာတ်ပါ fat လို့ခေါ်တဲ့အဆီဓာတ်ပါဒီဖက်လို့ခေါ်တဲ့အဆီဓာတ်မှာကျွန်တော်တို့ကအဆီဖြစ်ပြီးရောဆိုပြီးတော့ကလေးငယ်တွေကိုကျွန်တော်တို့ကဝက်စီတော်ုံတွေကျွေးနေလို့လည်းမရတယ်လို့စီပြန်ခင်းကြီးတွေပြီးတော့ကစီကြုံမုံတွေလည်းကျွေးလို့အဆင်မပြေပါဘူးအဓိကကျွန်တော်တို့ကကလေးငယ်တွေကိုစီဓာတ်ပြေအောင်ကျွေးကျင်နေဆိုရင်အထူးသဖြင့်အကောင်းတဲ့ဟာလေးတွေကဘာတွေရှိလဲဆိုရင်ကျွန်တော်တို့ကဒီငါးထဲမှာငါးကြီးစီလိုမျိုးလေးတွေကျွန်တော်ကျွေးကြမယ်ပြီးတော့ကထော့ဘတ်လိုမျိုးလေးတွေပြီးတော့ကကျွန်တော်တို့ cheese လိုမျိုးလေးတွေကျွေးမယ်အကောင်းဆုံး fat ကတော့ဘာလဲဆိုရင်တော့ကျွန်တော်တို့ကဒီထော့ဘတ်တီးပေါ့ထော့ဘတ်တီးမှာရတဲ့အဆီဆိုလဲဒါတော်တော်လေးကောင်းပါတယ်ဒီပြင်ကလေးငယ်ရောဘလိုတွေပါကျွေးလို့ရလဲဆိုတော့ကျွန်တော်ပင်နယ်ငါးလိုမျိုးလေးတွေပေါ့ဆော်လမွန်ငါးလိုမျိုးလေးတွေတူနာငါးလိုမျိုးလေးတွေကျွန်တော်မြန်မာတွေနဲ့ရင်းနှီးကျွမ်းမှုရှိတဲ့ငါးကကြတော့ငမင်းလိုငတန်လိုပေါ့နော်အဲငမင်းလိုငတန်လိုလိုမျိုးငါးလေးတွေဆိုရင်တော့ကျွန်တော်တို့ကဒါကလေးငယ်တွေကျွေးပြလို့ရပါတယ်အဲ့ဆိုရင်ကောင်းတဲ့ fat တွေအများကြီးပါတဲ့အတွက်ကြောင့်ပါတစ်ဖက်တစ်လမ်းအနေဘာဘာကျွေးလို့ရလဲဆိုတော့အစီအစံတွေပေါ့နော်အစီအစံလိုပြောတဲ့နေရာမှာကျွန်တော်မြေပဲတို့တီဟိုစီကိုကျွေးပြလို့ရတယ်ဒါပေမဲ့သတိထားတဲ့နာကကြတော့မြေပဲတွေတီဟိုစီကိုကျွေးတဲ့နေရာမှာကလေးငယ်တွေတီးတတ်တယ်ဒါကြောင့်မို့ကျွေးတဲ့ချိန်ကျရင်ကလေးငယ်အသက်တော်တော်လေးကြီးရောမှပြောရမယ်ဆိုတော့2နှစ်ကျော်3နှစ်လောက်မှစပြီးတော့ကျွေးပြဖို့တော့ကျွန်တော်တို့ကတော့အကြံပြုခြင်းပါတယ်ဒါကတော့ကလေးငယ်တွေကိုအာဟာရပြည့်ဝဖို့အတွက်ဆိုကျွေးတဲ့အာဟာရအုပ်စု3အုပ်စုပါဒီထဲမှာမှကျွန်တော်တို့တွေကမကြွေးတဲ့အစားအစာတွေလည်းရှိပါတယ်။စီကြုံမုံတွေမကြွေးတဲ့ပါဘူး။နောက်တစ်ခုကကြပါရင်မကြွေးတဲ့ုံလဲဆိုရင်တော့ဒီလက်လုတ်ချင်တွေပေါ့နော်။လမ်းမေးမှာရောက်နေလက်လုတ်ချင်တွေလက်တုံတုတ်တွေပေါ့နော်။ဒီလက်တုတ်တွေကိုလည်းသိပ်ပြီးတော့မကြွေးတဲ့အပြင်နောက်တစ်ခုကကြ process food တွေပါ။ process food ဆိုတာအသင့်စားဖို့အတွက်ထုတ်ထားတဲ့မုတ်တွေ၊လေဖောက်မုတ်တွေကိုလည်းတတ်နိုင်မှာကလေးတွေကိုမကြွေးတာတော့အကောင်းဆုံးပါပဲ။အဲ့လိုမျိုးကျွေးလိုက်မယ်ဆိုရင်ဘာတွေဖြစ်လာနိုင်လဲဆိုတော့နောက်ဆက်တွဲကြာကလေးငယ်ကဝါတော့ဝါလာမယ်ဝါလာတဲ့အချိန်မှာသူတို့ရဲ့ခန္ဓာကိုယ်ထဲမှာကြော်သားမရှိဘဲနဲ့အစီတွေကြီးပဲစုပြီးတော့ဝါတယ်ဝါနည်းနဲ့ဝါလာပါလိမ့်မယ်အဲ့လိုမျိုးဝါလာပြီဆိုရင်ကလေးငယ်တို့လည်းဒါရေရှင်သူ့မှာနောက်ဆက်တွဲဖြစ်လာမယ့်ပြဿနာတွေကကြာစီးကျိုတွေဖြစ်လာနိုင်တယ်သွေးတိုးတွေဖြစ်လာနိုင်တယ်ပေါ့နော်ဒါကြောင့်မို့ကလေးငယ်တွေကိုကျွန်တော်တို့မိမိနည်းနဲ့သတိထားတင်တာကြာတော့ဒီ process food တွေကိုတတ်နိုင်မှာမကျွေးပါနဲ့အပြင်စာတွေတတ်နိုင်မှာမကျွေးပါနဲ့လို့ပြောချင်ပါတယ်အဲ့ဆိုရင်ကျွန်တော်ဒီအစီအစဉ်လေးမှာကျွန်တော်ပြောရတဲ့အတိုင်းပဲကလေးငယ်တွေအာဟာရပြည့်ဝဖို့အတွက်ဆိုရင်အသက်2နှစ်ကျော်ပြီဆိုတာနဲ့ကာဗွန်ဟိုက်ဒရိတ်ရယ်ပရိုတင်းရယ်ဖက်ရယ်စတဲ့အစားအစာတွေထဲမှာကောင်းတဲ့အစားအစာလေးတွေရွေးပြီးဖို့ကျွေးပြီးဖို့လိုအပ်ပါတယ်အဓိကတော့ဈေးကြီးမှကောင်းတာမဟုတ်ပါဘူးကျွန်တော်မြန်မာအစားအစာတွေမှာလည်းဈေးတက်နဲ့အာဟာရဖြစ်တဲ့ကျန်းမာရေးနဲ့ညီရတဲ့အစားအစာတွေအများကြီးရှိပါတယ်ဈေးထဲမှာတွေကိုပဲဝယ်လို့ရတယ်အများကြီးရှိပါတယ်ဒါကြောင့်မို့ကျွန်တော်တွေကဈေးကြီးတွေပေးပြီးတော့ဝယ်ရမှအာဟာရပြည့်တယ်လို့ဆိုတဲ့အယူဆကိုလည်းဖြောက်ပြီးတော့ကိုယ်ကလေးတွေကိုတတ်နိုင်တဲ့မြအိမ်မှာပဲတေချာစနစ်တကျချက်ကျွေးဖို့ကျွန်တော်အကြံပေးချင်ပါတယ်။အားလုံးကျေးဇူးများတင်ပါတယ်ခင်ဗျ။